ပါဘာလို့ရှင်ကိုယ့်ရဲ့အကောင့်အသုံးပြုပြီးတော့ဘယ်လိုရှာမလဲဆိုတော့ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Google account ပုံထဲမှာထည့်ထားမယ်ဆိုလို့ရှင်ကျွန်တော်ဖုံးပြသွားပြီဆိုလို့ရှင်ပြန်ရှာလို့ရပါတယ်အဲ့လိုပြန်ရှာဖို့အတွက်ကျွန်တော်အရင်ဆုံးဖုံးထဲမှာ ဒီမှာအားသာအကောင့်ဆိုရတယ်မှာဝင်လိုက်ပါဝင်ပြီးသွားလို့ရှင်ဒီမှာအောက်ကလေးမှာ ပြပြီးတော့ရင်ခဏလေးဖောင်ပြီးပါပြီးသွားလို့ရှင်ကျွန်တော်တို့ရဲ့ ပြီးတော့အဆက်မျိုးနှိပ်ပေးပါဒါဆိုရင်ကျွန်တော်ဖုန်းထဲမှာ Google account ရှိသွားပါပြီဒါဆိုလို့ရှိရင်ကျွန်တော်ဖုံးပြောက်သွားလို့ရှိရင်ဒီ Google account အသုံးပြီးတော့ကျွန်တော်ဖုန်းကိုပြန်ရှာလို့ရပါမယ်ဒါဆိုရင်ကျွန်တော်တို့ Google account နဲ့ဘယ်လိုရှာမလဲဆိုတော့ကြည့်လိုက်အောင်ပထမဆုံး ဒီလိုရှိရင်ဒီအပေါ်ဆုံးမှာ ဒါဆိုလို့ရှင်ကျွန်တော်ဖုန်းကိုတွေ့သွားပါပြီဒီမှာဖုန်းရဲ့အားရဲ့ ဒါပလေးဆောင်းဆိုတာဒီလိုကျွန်တော်တို့ကဖုန်းအနားရောက်ပြီဆိုလို့ရှင်အတန်မီအောင်လို့ပါဒီအောက်နှိပ်လိုက်လို့ရှင်အဲ့ဖုန်းမှာအတန်ထပြီးတော့ညီပါမယ်ဒါဆိုရင်ဒါဒီဖုန်းရဲ့ ရန်ကုန်ဆိုလို့ရှင်ရန်ကုန်ဆိုပြီးတော့မှာလိုကေးရှင်းကိုရွေးပေးလိုက်ပါရွေးပြီးလိုက်လို့ရှင်သူကဒီမှာသွားမယ်လမ်းကြောင်းမှာပြပေးပါတယ်ဒါဆိုလို့ရှင်ကျွန်တော်တို့ဒါကိုဖုန်းရဲ့နေရာဘယ်ရောက်နေပေါ့ဒါမြင်နေရပါမယ်ဒီအန်ဒီလေးကဒါဖုန်းရဲ့လိုကေးရှင်းမှာဒီမှာပါဒါဖုန်းရဲ့လိုကေးရှင်းမှာဒါဆိုရင်ကျွန်တော်တို့ကိုဖုန်းပြောင်းပြီးလို့ရှာမှာလဲဆိုတော့ တင်ရတော့နားလည်မယ်လို့ထင်ပါတယ်ကျွန်တော်နောက်တင်ခဲ့တာမှာလေ iPhone ပျောက်သွားလို့ရှင်ဘယ်လိုရှာမလဲဆိုတော့ပြောပြပေးသွားမှာဖြစ်ပါတယ်